မျိုးဆက်မင်္ဂလာမျိုးဆက်မင်္ဂလာနဲ့ပတ်သက်ပြောဒီကနေ့ထာဝရဘုရားကိုညွန်ပြပေးတယ်လမ်းပြအညွန်ထာဝရဘုရားကိုညွန်ပြပေးတယ်လမ်းပြအညွန်လမ်းပြအညွန်ပီတာတဲ့မျိုးဆက်ဓမ္မမဟုတ်ရင်အသက်တာတွေအကြောင်းအသက်တာတွေအကြောင်းကိုလူရင်းတို့ရှင်းချုံပြီးတော့ကနေ့မဆုပေးကြပါလေအရှင်တပတ်ကျွန်တော်ဖတ်သွားတဲ့ကျမ်းပိုက်ထွန်းမြောက်ရအခန်းကြီး၃အခန်းငယ်၁၅ကိုကော့ပြီးတော့တစ်ခေါက်ပြန်ဖတ်ချင်ပါလေထွန်းမြောက်ရကျမ်းအခန်းကြီး၃အခန်းငယ်၁၅ဖြစ်ပါလေကျမ်းစာအစဉ်သင်တော်သူများကျမ်းစာဖုံးပြီးတော့အတူဖတ်စေခြင်းနဲ့ဒီမှာရှိတဲ့ Faith Family များလည်းကျွန်တော်နဲ့အတူကျမ်းစာဖုံးပြီးတော့ဖတ်ရအောင် Online ပရိသတ်များကျမ်းစာအစဉ်သင်ရင်အတူအများဖတ်ပေးပါကိုရှိတဲ့နေရာတည်တည်ကနှုတ်ကပတ်တော်ဆိုတာကနာအားဖြင့်ကြားတဲ့အခါမှာဖြစ်တဲ့မင်္ဂလာတစ်မျိုးမင်းစင်းအတန်တိဖောက်လို့ဖြစ်တဲ့မိင်္ဂလာတစ်မျိုးအတန်ထွက်ပြီးတော့ဖောက်လို့ဖြစ်တဲ့မိင်္ဂလာတစ်မျိုးမတူပါဘူးဒါကြောင့်မလို့ဖြစ်နိုင်ကျန်းစာဖွင့်ပြီးတော့ကိုယ်ရဲ့အတန်ထွက်ပြီးတော့ဖတ်စီချင်ပါလေအကယ်၍မြတ်အစင်မသိမ့်ဘူးဆိုတဲ့တရားနေကျွန်တော်အတန်ထွက်ပြီးတော့ဖတ်ပေးမှာဖြစ်ပါလေထွက်မြောက်ရကြအခန်းကြီး၃အခန်းငယ်၁၅ဖြစ်ပါလေကဲအတူဟကြကြအောင်ဟဲ့အတူဟကြစို့တပန်ဘုရားသခင်ကသင်တို့ကိုဘေးဘေးမြိုင်ဘုရားသခင်အာဘရန်ဘုရားဤဇက်ကြီးဘုရားယာကုဘဘုရားတည်တော်ထာဝရဘုရားသည်ငါကိုတင်ရှိရာသို့စေလို့တော်မူဟုဤထရေလအမျိုးသားကပြောရသည်ထိုအမိသည်အစင်ငါအမိဖြစ်လူမျိုးအစင်မပြတ်ငါဘွဲ့နာမဖြစ်စစ်မှန်သောတဆူတည်သောဘုရားမှာနာမည်ကင်ပွန်းလိုအပ်လို့တာသူ့မှာမလိုပါဖျားဆိုရင်ပြီးပြီပေါ့ထာဝရဗျာလို့ခေါ်ရင်ပြီးပြီပေါ့ထာဝရဗျာလို့ခေါ်ရင်တခြားပုဂ္ဂိုလ်ကထူးမှာမို့ဒီအရှင်ဒီသခင်ဒီဗျာကပဲပြန်ထူးမှာဖြစ်ပါတယ်သူ့မှာနာမည်ကင်ဖို့မလိုပါဘူးဒါပေမဲ့မောရှိကပြန်ပေးပါတယ်ကိုယ့်ရဲ့စိတ်ထဲမှာစိတ်ထင်တိုင်းဖျားနာမည်ကင်ဖို့တအများကြီးကိုယ်ပွဲရှင်ကြီးဖို့အတွက်ဘယ်ဗျာလို့ကျွန်တော်ညွှန်ရမလဲလို့မေးရခါမှာနောက်ဆုံးအဲ့ဒီ conversation ပေါ့အဲ့ဒီဆွေးနွေးတိုင်ပင်စကားတွေကနေထွက်လာတဲ့နောက်ဆုံးထာဝရဘုရားရဲ့အထူးပြန်ထူးလိုက်ရဲ့ပြန်ပိတ်လိုက်ရဲ့ပြန်တုံ့ပြန်လိုက်ရဲ့ဘုရားရဲ့စကားတော်ကဒါဖြစ်ပါလေ။တင်တို့ကြီးဘိုးဘေးများဖြစ်တဲ့အာဗြဟံအာဗြဟံကြီးဘုရားဣဇက်ကြီးဘုရားယာကုပ်ကြီးဘုရားအဲ့ဒီလိုပဲငါကိုကာလအစဉ်အမြဲတမ်းညွှန်းကြရမယ်လို့မှာထားခဲ့ဒါကြောင့်မလို့နာမည်ကင်ပွန်းတက်စီရမလို့လေထာဝရဘုရားဘုရားအများကြီးစိတ်ထင်တိုင်းစင်တို့ကိုးကွယ်တဲ့ရှင်ကြီးမှုအတွက်ကွဲ့ကွဲ့ပြတ်ပြတ်တက်တက်ကွဲ့ကွဲ့ထိရလေအောင်ဘလို့ညွှန်းရမလဲဆိုရင်ကဲအာဗြဟံဘုရားဣဇက်ဘုရားယာကုပ်ဘုရားလို့သုံးချင်ပြောရအောင်ပဲအာဗြဟံဘုရားဣဇက်ဘုရားယာကုပ်ဘုရားတို့ကြည်အာဗြဟံဘုရားဣဇက်ဘုရားယာကုပ်ဘုရားဆုံးတကြေအာဗြဟံဘုရားဣဇက်ဘုရားယာကုပ်ဘုရားတို့တက်တက်ကွဲ့ကွဲ့ဖြစ်အောင်ညွှန်းကြဆိုတဲ့အမှားစကားတော့ဖြစ်ပါလေလူမျိုးအစင်မပြတ်ငါ့ဘွဲ့နာမဖြစ်ဒီကနေ့ဒီကျောင်းပိုက်ကိုအခြေပြုပြီးတော့ခုနပြောသလိုလမ်းပြအညွန်းအကြောင်းလေးကိုအရင်ဆွေးနွေးခြင်းလေ point of reference point လမ်းပြအညွန်းပဲနေရာပဲတော့လမ်းမပြောက်ရလေအောင်လမ်းပြအညွန်းတစ်ခုစီတော့လိုအပ်ပါလေမြို့ကြီးတာကြီးထဲမှာလမ်းလျှောက်မလားနယ်ဘက်တော်ရွာနယ်ဘက်မှာလမ်းလျှောက်မလားဘယ်ဘက်တော့ကိုယ်မရောက်ဘူးတဲ့နေရာမှာလမ်းစာမပြောက်ရဖို့ညာအတွက်လမ်းပြအညွန်းတစ်ခုစီတော့မှတ်ချရပါလေဘယ်မှာအုံပြင်ပေါက်တယ်ဘယ်မှာညောင်ပြင်ရှိတယ်ဘယ်မှာရေအိုးစင်ထိုးတာလဲဘယ်မှာတိုက်ဘယ်နှလုံးရှိလို့မျက်နှာချင်းဆိုင်တိုက်ပါဖြစ်လို့အိမ်ရှိမှာဘာရှိရဲဆိုတဲ့လမ်းပြအညွန်းတေးတေးကြမှတ်ပါမှလမ်းစာမပြောင်းမှဖြစ်ပါလေရှေးခက်ပင်လဲရေချောက်ခရီးသွားကြတဲ့လူတွေကလည်းပဲပင်လဲရေအလဲမှာကမ်းမမြင်လမ်းမမြင်ဖြစ်တဲ့ပင်လဲရေရေအလဲမှာလမ်းစာမပြောင်းရအောင်လမ်းပြအညွန်းကိုတတ်မှတ်ကြပါလေတချို့ကကောင်းကျင်ဘုံကိုမော့ကြည့်ပြီးတော့ကောင်းကျင်ကြီးကိုမော့ကြည့်ပြီးတော့တူဝန်းကျန်တဲ့ကိုသွားလို့ရခရီးကိုတွက်ချက်ကြရပါတယ်တချို့ကရှိခလန်းလမ်းမှာမြင်ရတဲ့မီးပြတိုက်နဲ့တွေ့ချက်ပြီးတော့မိသွားလိုရခရီးစုပ်ကိုအကြောက်သွားကြပါလေ။နေပညာတိုးတက်လာတော့တန်လိုက်အိမ်မြောင်ကိုလမ်းပြအညွန်အဖြစ်နဲ့အသုံးပြုပြီးတော့
တန်လက်အိမ်ညောင်ကိုအခြေပြုပြီးတော့မမိသွားလို့ရခရီးဆုံးကိုအရောက်သွားကြပါတယ်ခဏခက်မှာတော့အဲ့ဒါတွေမလိုတော့ဘူး GPS လို့ခေါ်တဲ့ Navigator Global Positioning System လို့ခေါ်တဲ့အဲ့ဒီ Navigator ဆက်နှလုံးရှိတယ်သူက Internet ကနေချိတ်ပေးတဲ့အတွက်ကြောင့် Internet မြတ်လုံးကနေကိုယ့်ကိုလမ်းညွှန်ပေးမှာဖြစ်ပါတယ်လမ်းပြအညွှန်လမ်းဆက်မပြောင်းရအောင်လမ်းပြအညွှန်ဒါပေမဲ့ဒီကနေ့ကျွန်တော်ပြောချင်တဲ့လမ်းပြအညွှန်ဒီကိုယ်လမ်းပြအညွန်ဒီလမ်းပြအညွန်တော့ဘူးထာဝရဘုရားစင်မှန်တော့တဆူတီးတော့ဘုရားရှိကိုရှိရမယ်ဒါခင်ဗျားတိရမတိရတကယ်ရှိရမယ်ဒါဘုရားရှိလို့လည်းပဲခတ်သိမ့်တော့ရဖြစ်လာတာဒါပေမဲ့အဲ့ဒီဘုရားကဘယ်မှာရှိလို့ဘလို့ခေါ်လို့ဘယ်မှာသွားတွေ့ရမယ်ဆိုတာမသိလို့လမ်းစပြောင်းနေတော့သူအတွက်ထိုးထာဝရဘုရားစင်မှန်တော့တဆူတီးတော့ဘုရားကိုလွန်လမ်းညွန်ပေးမယ်ထာဝရဘုရားစီတော့အရောက်လမ်းပြပေးမယ်လမ်းပြအညွန်ကိုဆိုလိုတာဖြစ်ပါလေ။ဒါမဲ့ညမှာသာရဖျားသည်မောရှိကိုမာထားခဲ့ပုံကတော့ငါ့အတွက်မမှားနိုင်မဲ့လမ်းပြအညွန်တစ်ခုရှိတယ်။အဲ့ဒီအညွန်ကတင်တို့ဘိုးဘေးမြတ်ဤဘုရားသခင်ဖြစ်ပါလေ။ဒါမဲ့ဘိုးဘေးမြတ်ဤဘုရားသခင်လို့ပြောလိုက်တာနဲ့မောရှိအတွက်ကနားမရှင်းနိုင်ဘူး။ဘာကြောင့်လဲဆိုဘိုးဘေးမြတ်ရဲ့စာရင်းကိုပြုစုမယ်ဆိုရင်ဆိုရင်မျိုးဆက်ကအဆက်ပေါင်း30 20မက30 40မကရှိမှာပေါ့။အဲ့ဒီဘိုးစဉ်ဘောင်ဆက်မှာဟိုအဖိုးကဒီဘုရားကိုကူးွယ်လို့ဒီအဘွားကဟိုဘုရားကိုကူးွယ်တာဒီအဖိုးကတော့ဒီဘုရားကိုကူးွယ်မယ်နောက်တခြားတဲ့ဘိုးကအဖိုးကဟိုတခြားဘုရားကိုကူးွယ်နေမှာဖြစ်တဲ့တကြောင်သင်တို့ဘိုးဘေးရဲ့ဘုရားလို့ပြောလိုက်ရတယ်နားမရှင်းနိုင်ဒါကြောင့်နားရှင်းအောင်ထာဝရဘုရားသည် particularly specifically တိတိကျကျဘယ်အဖိုးဖြစ်လို့ဘယ်အဘွားဖြစ်တယ်ဘုရားရှင်ဒီတိတိကျကျပြန်ပြောလိုက်တာကအဲ့ဒီအဖိုးအဘွားလို့ပြောတဲ့အခါမှာဟိုအဖိုးအဘွားတွေမဟုတ်ဘူးအာဗြဟံဖြစ်ပါတယ်อีเซဖြစ်ပါတယ်ยาโกဖြစ်ပါတယ်ဆိုပြီးတော့တီတီကြကြကိုကိုကိုလိတ်မူလို့အညွန်ပြလိုက်တာဖြစ်ပါတယ်အတူတုံးပြောလိုက်ရင်အာဘီဟံอีเซยาโกလို့ခေါ်တဲ့ဒီตาအဖမျိုးဆက်34ทาราဖျားစစ်မှန်တော့တဆူတီးတော့ဖျားကိုပြန်ရှာတွေ့လို့တော့လို့တော့သူအတွက်လမ်းပြအညွန်ဖြစ်ပါတယ်နာဗီဂေးတာဖြစ်ပါတယ် GPS ဖြစ်ပါဒီဖျားရှိတဲ့နေရာကိုရှာတွေ့ခြင်းလို့ဒီဖျားကိုခေါ်ခြင်းနဲ့ဒီဖျားနဲ့တော်ဆက်ခြင်းနဲ့ဆိုရင်ဟိုနေရာဒီနေရာတောင်ကောင်းကြောက်ကိုပေါက်ထဲမှာရှာယုံနဲ့တွေ့မှာမဟုတ်လို့နိုင်မြင်မှာတဝဲလဲလဲရှာယုံနဲ့ပဲတွေ့နေမှာပေါ့ဒီဖျားတစူတီးတော့ဖျားကိုတွေ့ခြင်းနဲ့ဆိုရင်တော့ဟိုစင်ဒီစင်မှာမရှိဘူးအာဗြဟံအိဇက်ယာကုပ်ကိုသာကြည့်လိုက်ဒီတာအဖသုံးဦးတို့ဒီထာဝရဖျားတွေ့အညွန်လိမ့်စာလမ်းပြအညွန်တွေဖြစ်တယ်လို့ဆိုလိုပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်ပြောမယ်လမ်းပြအညွန်းဒီခိုကအညွန်းညေကအညွန်းဟိုကမြေပုံမျက်မဟုတ်ပဲလူပုတ်ကိုလူပုတ်ကိုလို့ပြောတဲ့အခါမှာတော့တာအဖမျိုးဆက်30ဆက်တိုက်ဖြစ်သွားတယ်အာဗြဟံအိဇက်ယာကုပ်တို့တာအဖတာမြေဒီမျိုးဆက်30ရဲ့အသက်တာလူဘဝသူရဲ့အသက်ရှင်နေတိုင်းမှုကိုဆိုတာဖြစ်ပါတယ်ဒီနေ့သာရဖျားကိုရှာတွေ့လို့တော့သူတခြားနေရာမှာသွားရှာစရာမလိုပဲအာဗြဟံကိုကြည့်ရင်ဖြင့်อีซะကိုကြည်ရင်ဖြင့်ยาโกကိုကြည်ရင်ဖြင့်သူတို့ဘလို့အသက်ရှင်လို့ဘလို့ဆုတောင်းလို့ဘလို့ထာဝရဘုရားကိုရှာလို့သူတို့နေ့စဉ်အသက်တာမှာဘလို့နေပုံတိုင်းပုံရှိတယ်ဘာတွေပြောလို့ဘာတွေမိတ်လို့ဘာတွေဆိုခဲ့တယ်အဲ့ဒါကိုကြည်ရင်လည်းချက်ချင်းတဇူတီးတော့ဘုရားထာဝရဘုရားကိုတွေ့နိုင်မှာဖြစ်ပါတယ်ထာဝရဘုရားကိုပြပေးတယ်လမ်းပြအောင်ဒီကနေ့မဆုမပေးရင်လေးမှာတရားနာပရိသတ်အားလုံးဒီမှာရှိတဲ့ fake family များကိုတော်ကောင်းကြည့်နေကျွန်တော်ကောင်းကြီးပေးလို့မေတ္တာပို့ဆုတောင်းပို့တာဆုတောင်းပေးခြင်းနဲ့တင်းရဲ့အသက်တာဒီလည်းပဲနောက်တစ်ဖန်သာရဖျားကိုပြပေးတဲ့လမ်းပြအညွန်ဖြစ်ပါစေ။အာမင်။တင်းရဲ့အနေအထိုင်းတင်းရဲ့အပေါ်အလာကစတင်းရဲ့အပြောအဆိုအားလုံးတို့ကိုမှတ်တမ်းထဲမှာမှတ်တမ်းကျင်လို့မှတ်တမ်းဝင်အောင်ထားမယ်ဆိုရင်ထို့အရာအားလုံးဒီနောက်လူအတွက်လမ်းပြအညွန်ဖြစ်ပါစေ။အာမင်။တင်းရဲ့အသက်တာဒီသာရဖျားကိုပြပေးတဲ့လမ်းပြအညွန်ဖြစ်တော်မှာဖြစ်တဲ့အတွက်ကြောင့်တင်နဲ့ပတ်သက်တဲ့တင်ရဲ့ဆွေမျိုးသားချင်းများညီအကိုမောင်နှမများအတိုင်းဝိုင်းတစ်ခုလို့မိတ်ဆွေအပေါင်းအသင်းအားလုံးကထိုဘုရားကိုဆုတောင်းခြင်းရင်တင်စီကိုလာတွေ့ရတော့မှာဖြစ်ပါတယ်တင်ကိုလာမေးရတော့မှာဖြစ်ပါတယ်ထိုဘုရားရဲ့ကောင်းကြီးကိုလိုခြင်းရင်တင်ကိုလာမေးတော့မှာဖြစ်ပါတယ်တင်သည်တင်နေထိုင်တဲ့ရက်ွက်မြို့တိုင်းနိုင်ငံအဲ့အတိုင်းအဝိုင်းအတွက်သာရဘုရားကိုပြပေးတဲ့လမ်းပြအညွန်ပိသာရပါမယ်လမ်းပြအညွန်ဖြစ်ပါလေလမ်းပြအညွန်ပိသာပါစေလို့လည်းယေရှုနာမ၌ကောင်းချီးပေးပါလေအာမင်ဆုတောင်းပေးပါလေအာမင်မြစ်တာပုတ်တတ်ပါလေအာမင်ကဲနောက်ကနေလိုက်ဆိုပါ
ကျွန်ုပ်ရဲ့နေစဉ်အတ္တသည်ကျွန်ုပ်ရဲ့နေစဉ်အတ္တသည်ထာဝရဘုရားကိုထာဝရဘုရားကိုညွန်ပြပေးတယ်ညွန်ပြပေးတယ်အညွန်လေးပြီးသားရပါမယ်ညွန်လေးပြီးသားရပါမယ်လမ်းပြအညွန်ပြီးသားရပါမယ်လမ်းပြညွန်ထာဝရဘုရားကိုပြပေးတယ်ထာဝရဘုရားကိုပြပေးတယ်လမ်းပြအညွန်ဖြစ်ရပါမယ်လမ်းပြညွန်ဖြစ်ရပါမယ်ယေရှုနာမနာယေရှုနာမကကြောင်းနဲ့ကြောင်းနှုတ်ဆက်ရတင်းဆိုဒီတိုင်းတင်လိုက်ကောင်းကြီးဖြစ်ပါစေ။တင်ဆိုဒီတိုင်းတင်တိုင်းကောင်းကြီးဖြစ်ပါစေ။တင်ဆိုဒီတိုင်းတင်တိုင်းကောင်းကြီးဖြစ်ပါစေ။ထာဝရဘုရားရဲ့လမ်းပြအညွန်လေးတွေဖြစ်ပါလေ။အာမင်။ကြောင်းနဲ့တော့ပြောရအောင်ထာဝရဘုရားကိုပြပေးရလမ်းပြအညွန်လို့ထာဝရဘုရားကိုပြပေးရလမ်းပြအညွန်။ခင်ဗျားမမိတ်ဆွေတင်ရချက်အပေါင်းအသင်းတွေရှိတယ်။ကျောင်းမှာတော့လည်းကောက်၊ရုံးမှာတော့လည်းကောက်၊လုပ်ငန်းခွင်မှာတော့လည်းကောက်၊ရက်ွက်ထဲမှာတော့လည်းကောက်အပေါင်းအသင်းတွေရှိတယ်ဆိုတော့ကျွန်တော်သိတယ်။သူတို့အားလုံးအတွက်တင်ပြီးဘာဖြစ်ရမလဲ။ထာဝရဘုရားကိုပြပေးတယ်လမ်းပြအညွန်ဖြစ်ရမယ်။တဲ့ညီကိုမောင်နှမတို့ရဲ့တင်းသည်ထာဝရဘုရားကိုပြပေးရလမ်းပြတယ်။ဒါကြောင့်မလို့နောက်တစ်ပံအာဗျံဤဘုရားလို့တာမခေါ်။ဣဇကိဘုရားယာကုပ်ဤဘုရားလို့တာမခေါ်။ဒီနာမီဒီဘိုးဘေးသုံးဥထုတ်ရဲ့နောက်မှာတဲ့ရဲ့နာမီကိုလည်းတက်လို့ဥဂျိုဤဘုရားဥထန်ဇန်ဤဘုရားမောင်ဘိုက်ဤဘုရားဒေါ်လှက်ဤဘုရားလို့တင့်ကိုလည်းပဲထဲ့သွင်းလို့မှတ်ရတော့မှာဖြစ်ပါလေ။အာမင်။ကဲအာဗျံဤဖုရားဣဇကိဖုရားယာကုပ်ဤဖုရားလို့ပြောပြီးရင်နောက်ဆုံးမှာကိုယ်နာမည်လေးကိုတပ်ပြောဤဖုရားလို့ခေါ်ကြအောင်ဘလောက်ထိချုံမိန်လို့ဘလောက်ထိဝမ်းသာစရာကောင်းတယ်ဆိုတော့ခံစားမိမှာဖြစ်ပါတယ်။ကဲပြောကြည့်ရအောင်။အာဗျံဤဖုရားဣဇကိဖုရားယာကုပ်ဤဖုရားခြံစံဤဖုရားပြန်ပြောရအောင်။အာဗျံဤဖုရားဣဇကိဖုရားယာကုပ်ဤဖုရားအကျေကြီးဤဖုရားသင်ဆိုသည့်အတိုင်းအာမင်ဖြစ်ပါစေ။အာမင်အာမင်အာမင်ကံကြောက်ကြောက်ဒီဘာကြောက်ဒီညမှာထာဝရဘုရားသည်လမ်းပြအညွန်အဖြစ်နဲ့အာဗြဟံဣဇက်ယာကုပ်ဆိုတဲ့တာအဖဘိုးဘေးပေါ့နော်ဒီတုပ်ဥဒီမျိုးဆက်30ကိုရွေးလိုက်တယ်လဲဆိုတာဒီကနေ့လူရင်းတူရှင်လေးနဲ့မှတ်စုပေးခြင်းလို့ပြင်ဆင်လာတာဖြစ်ပါတယ်နံပါတ်1အာဗြဟံရဲ့အသက်တာလေးကိုလူတူရှင်လေးစဉ်းကျင်လို့သုံးရအောင်လူတွေအများကြီးထဲမှာမှထာဝရဘုရားသည်အာဗြဟံဤဖျားလို့အခေါ်ခံရမှာကိုအင်မတန်မှအကုန်ယူတယ်ကြည်စမ်းငယ်ပေါင်းတငယ်ချင်းဖြစ်ခဲ့ပေမဲ့ကြီးပြင်းလာတဲ့ဘဝလမ်းကြောင်းမတူတဲ့အတွက်ကြောင့်တယောက်ကတော့စင်ပေါ်ရောက်သွားတယ်တယောက်ကစင်အောက်မှာအမိုက်ကောက်နေလို့အဲ့လိုအစစ်နန်းကွာခြားလာကွာခြားလာတဲ့ဘဝအခြေအနေတွေကြောင့်မို့လို့စင်ပေါ်ကလူကဟိုးစင်အောက်မှာကုန်းနေတဲ့ကိုယ့်ငယ်ပေါင်းတငယ်ချင်းကိုစင်ပေါ်ကနေဟေးငါ့ရဲ့တငယ်ချင်းဆိုပြီးခေါ်ဖို့ဆိုတာကစင်အောင်ရောက်နေတဲ့အတွက်တွေ့မင်္ဂလာရှိတော့စင်ပေါ်ကလူအတွက်ကအများကြီးစဉ်းစားရပါလေဒါကအတ္တကြီးရဲ့လူတပါဘူးဒီကနေ့အမြင့်ဆုံးသောထာဝရဘုရားအမြင့်မြတ်ဆုံးသောဖရာသခင်ဘုရားအာဗြဟံဘုရားလို့အခေါ်ခံရမှာကိုပြန်ကိုယူတယ်အမြင့်ဆုံးသောဘုရားသည်တင့်နာမည်ကိုတတ်ပြီးတော့အခေါ်ခံရမှာကိုဂုဏ်ယူတော့မှာဖြစ်ပါလေအာမင်အာဗြဟံဘုရားဣဇကိဘုရားယာကုပ်ဘုရားလို့အခေါ်ခံရမှာကိုသူကိုယ်တိုင်ရွေးချယ်လို့ဂုဏ်ယူတယ်ဖျားတောင်မှတင်နာမျိုးကိုတတ်ပြီးတော့ခေါ်တာကိုနှစ်နှစ်ချာချာဖြစ်တော်မူလို့ဂုံယူတဲ့အချိန်ရောက်လာမှာဖြစ်ပါလေ။အာမင်။ဖျားရှိကောင်းပြီးပါစေ။အာမင်။ဘာကြောင့်မို့လို့အာဗျံဤဖျားလို့ခေါ်ရတာကိုခြောက်ရဖျားနှစ်ချိုက်တော်မူလို့ဂုံယူပါသေးရဲ့။ပြောစရာအများကြီးရှိပါလိမ့်မယ်။ဒါမှဒီကနေ့ဖြတ်ပြီးတော့ကျွန်တော်ပြောချင်တယ်။အာဗြဟံပေါ်ထွန်းတဲ့အချိန်နောအေးကနေစင်းတတာဆယ်ဆယ်နောက်ဖြစ်ပါလေ။နောအေးလက်ထက်မှာထာဝရဘုရားကိုတက်တက်ကြွကြွပူဇော်လို့ဆုတောင်းလို့ကိုးကွယ်ခဲ့တော့အာဗြဟံလက်ထက်ရောက်တဲ့အခါမှာဒီဘုရားကိုမျက်စပြတ်လို့မျက်ခြေပြတ်လို့ဒီဘုရားကိုကိုးကွယ်တဲ့ဝုကနေပျောက်သွားခဲ့တာ။နှုတ်တမိုင်းတွေရှေးတမိုင်းတွေကမျိုးဆက်40တိုင်ခက်ပြီးဖြစ်ပါလေ။နောအေးလက်ထက်မှာထာဝရဘုရားကဲတင်လို့ရှေးဘေးကနေဒီမိသားစုတစုတည်းလွတ်လပ်ခဲ့ကြလွတ်မြောက်လာခဲ့ကြပြီမဲ့မျိုးဆက်ဖြစ်လာတဲ့အခါမှာ၄၅ဆက်ဖြစ်လာတဲ့အခါမှာသူတို့ရဲ့ယုံကြည်ခြင်းတွေကယော့ရဲလာပါတယ်သူတို့ရဲ့နေ့စဉ်အတ္တကစားစရာတောက်စရာဆံရည်စပောက်ပေါ်မြတ်ကျွယ်ဝတော့ကဆိုင်းတောက်ရင်းနဲ့ပဲမိမိလှော်လှဖြစ်သွားတာအာဗြဟံလက်ထက်မှာထာဝရဘုရားကိုမျက်ခြေပြတ်သွားကြတာ၄ဆက်ရှိသွားပါပြီဒါကြောင့်မို့လို့လောကထာဝရဘုရားကိုမျက်ခြေပြတ်လို့ပျောက်သွားခဲ့ကြတာအမောင်ထဲမှာဖျားပြတ်သွားခဲ့တာကြုံတာကိုဖျားအမတ်ပြုတ်ကိုးကွယ်ပြီးထာဝရဘုရားကိုမျက်ခြေပြတ်သွားတာလေးဆက်ဖြစ်သွားတဲ့အာဗြဟံပေါ်ထွန်းတဲ့ခါကျမှဒီအာဗြဟံကဘိုးဘေးတို့ရဲ့နှုတ်တမိုင်းကိုကောက်ကောက်မှထားတယ်
ဘာကြောင့်လဲဆိုရင်သူကိုယ်တိုင်မွေးရအချိန်မှာနောအေးရဲ့တာရင်ရှေးမှာသူတို့ရဲ့အဖိုးမျိုးဆက်60တုံးကသူတို့အဖိုးရှေးမှာတတိရှင်ထင်ရှားလို့ရှိပါတယ်။ဒါကြောင့်မလို့ရှေးမှာပြောလို့ကြာဘူးနာဝရှိခဲ့တဲ့ဒီနောင်လာနောက်သားတွေကရည်စရတဘောနောက်သားတဘောထားတော့တယ်ထာဝရဘုရားကိုတကူတကပြန်ရှာလာတဲ့အာဗြံဖြစ်ပါလေ။ပြောချင်တယ်ထာဝရဘုရားကိုမျက်ခြေပြတ်တာအာဗြံရဲ့အရင်မျိုးဆက်30 40ကနေစလာခဲ့ပြီ။ဒါပေမဲ့အာဗြံကတော့သူတို့ရဲ့အဖိုးရင်းနောအေးနဲ့ရှေမဟောခဲ့ပြောခဲ့တဲ့ဘုရားကိုပြန်ရှာတဲ့ပထမဦးဆုံးပုဂ္ဂိုလ်ဖြစ်ပါလေ။ဒီနေ့အွန်လိုင်းကနေတရားနာတော့ပရိသတ်များအားလုံးကိုဒီကနေ့ကျွန်တော်စကားပြောချင်တယ်။တင်းရဲ့အမျိုးတင်းအတိုင်းဝိုင်းတဲ့မှာတင်းဒီထာဝရဘုရားကိုပထမဦးဆုံးပြန်လဲရှာတွေ့တော်သူဖြစ်တယ်ဆိုရင်တင်းဒီနောင်လာနောက်ပါများအတွက်မင်္ဂလာလူဖြစ်ပါလေ။အာဗြဟံကဲ့သို့ရွေးချယ်ခံရတော်သူဖြစ်ပါလေ။အာမင်။ဒီလိုပဲဒီနေ့ဒီမှာရှိဓမ္မမိတ်ဆွေအားလုံးကိုယ့်ရဲ့မိသားစုအိမ်ထောင်ထဲမှာအပိုင်ဝိုင်းထဲမှာအပေါင်းအသင်းတွေထဲမှာရက်ကွက်ထဲမှာဖခင်ကိုတည်ရာခြင်းတူပေမဲ့ကျန်တာတွေထဲဖခင်ကိုပိုးချစ်တတ်လို့ထာဝရဘုရားကိုပိုးပြတန်ဖိုးထားတတ်လို့သူများတကာတဲ့ထိုဘုရားကိုတာရဲ့ယုံကြည်တတ်တဲ့ဦးအဖျားပြဖြစ်တယ်ဆိုရင်တင်ဒီတင်တဲ့ပတ်သက်တဲ့အပိုင်ဝိုင်းတစ်ခုလုံးအတွက်မင်္ဂလာလူဖြစ်ပါလေ။အာဗြဟံဒီအဲ့ဒီလိုပုံဖြစ်ပါလေ။ထာဝရဘုရားကိုမျိုးဆက်ပြတ်တာသူ့အရင်အဖိုး30 40ကနေမျက်ခြေပြတ်လို့ဒီဘုရားကိုဆွတ်ပစ်ခဲ့ကြတယ်။အဖိုးရင်ပြောတဲ့စကားနဲ့နားမထောင်ကို့လိုချင်အတိုင်းစိတ်ထင်ရကိုစင်ထိုးကိုဝယ်ကြတယ်။ယင်ကြီးမှုကြားတဲ့ကနေအာပြန်ကကို့အဖိုးရင်ပြောခဲ့တဲ့ယေလွန်မိုးချင်းကနေကဲတင်တဲ့ထာဝရဘုရားကိုတကိုးတကပြန်ရှာတဲ့ပုံကိုဖြစ်ပါလေ။ထာဝရဘုရားကိုပြန်ရှာတဲ့သူ့ရဲ့ဇလံကိုကပောက်ကြအခန်းကြီးစနစ်ကနေစပြောတော့ရှောက်ကျွန်တော်တွေ့ရမှာဖြစ်ပါလေ။ကြက်ပြက်ဒီကနေ့ကပောက်ကြအခန်းကြီးစနစ်လေးကိုတခြားလောက်ပြန်ပြီးဖတ်ပြပေးပါမယ်။ကပောက်ဥကြအခန်းကြီးစနစ်အခန်းငယ်တက်လေးကိုကော်ပြီးတော့ဖတ်ပြပါမယ်။အခန်းကြီးစနစ်အခန်းငယ်တက်ပါ။ထာဝရဘုရားဒီလေအာဗြဟံကိုခေါ်တော်မူ၍သင်ဤပြည်နဲ့တကွအမျိုးသားချင်းပေါက်ပေါ်များတဲ့ကထောက်ပြည်လေ။ဘာကြောင့်လဲဆိုရင်အမျိုးသားချင်းပေါက်ပေါ်ရအားလို့ပါထာဝရဘုရားကိုစွန့်ပစ်ခဲ့တာမျိုးဆက်၄၀ရှိလို့ယင်ကျေးမှုပြတ်ပြားခဲ့တာထာဝရဘုရားကိုဝှေ့ပြုတ်တဲ့ယင်ကျေးမှုပြတ်ပြားခဲ့တာမျိုးဆက်၄၀ရှိတော့ပြီဖျားမဲ့တရားမဲ့စိတ်ထင်တိုင်းစင်ထိုးကြုံရကိုဖျားအမတ်ပြုတ်ဖြစ်ကြတဲ့ဆန်းစင်ထိုးကိုးွယ်လို့ဖျားမဲ့တရားမဲ့ဖြစ်ခဲ့ကြတာမျိုးဆက်၄၀ရှိတဲ့မျိုးသားချင်းပေါက်ပေါ်တဲ့ကနေထွက်ရမယ်ထွက်ပြေးရင်ငါပြလက်တန်းတော့ပြည်တော့တွားလို့အာဗြဟံဒီအဲ့ဒီအမျိုးသားချင်းတွေကြားရဲကနေထာဝရဘုရားကိုပထမဦးဆုံးပြန်လဲရှာတွေ့တဲ့ပုဂ္ဂိုလ်ဒါမှမဟုတ်ရင်သူတို့တတွေ့တဲ့ထာဝရဘုရားကိုပိုးချစ်မြတ်လို့လို့သူတို့တတွေ့တဲ့ပြိုင်နေဆိုရင်ထာဝရဘုရားကိုပိုတန်ဖိုးထားတတ်တဲ့သူဖြစ်တဲ့အတွက်ကြောင့်ထာဝရဘုရားဒီအာဗြဟံရဲ့နာမည်ကိုတတ်ပြီးတော့အာဗြဟံဤဘုရားလို့အခေါ်ခံရမှာကိုကြုံကြုံနေတာဖြစ်ပါလေဒါကြောင့်အာဗြဟံရဲ့အသက်တာဒီထာဝရဘုရားအတွက်လမ်းပြအညွန်လေးဖြစ်ပါလေဖျားကိုရှာကျင်တော့သူဒီအာဗြဟံကိုကြောလို့မရဘူးသူ့ကိုသွားမရတော့မှာဖြစ်ပါတယ်သူရှာတွေ့ကြုံတွေ့ခဲ့ရတာတွေကိုသွားပြီးတော့တင်ရမှာဖြစ်ပါလေထာဝရဘုရားကိုအရင်ဦးဆုံးရှာတွေ့တော့ပုဂ္ဂိုလ်ဒါမဲ့ရှာတွေ့ခဲ့ဆိုတာကဒီအတိုင်းဝိုင်းကြီးရတဲ့ကနေဒီထာဝရဘုရားရဲ့နောက်တော်ကိုလိုက်လို့ဒီဖျားကိုပြန်ပြီးတော့လိုက်ရှာဖို့ဆိုတာကလွယ်တဲ့ကိစ္စတော့မဟုတ်အာဗြဟံအတွက်ဒါပေအတွက်သူ့အနေနဲ့မလုပ်ရတော့လေဆိုရင်တင်ဤပြည်သူအမွေခံရပြီဘိုးဘေးအမွေခံရပြီနယ်မြေကိုစွန့်လို့ရမှာဖြစ်ပါတယ်ပြီးရင်အမျိုးသားချင်းတွေကိုစွန့်လို့ရမှာဖြစ်ပါတယ်အမျိုးသားချင်းဆိုတာကသူကိုလုံခြုံမှုပေးတယ်သူညီကိုမောင်မတ်ပဲဖြစ်ပါတယ်ယန်သူဘေးကနေသူ့ကိုအကာအကွယ်ပေးမယ်သူ့ရဲ့ဆွေမျိုးသားချင်းများဖြစ်ပါတယ်ပြီးရင်ပောက်ဘော်များတဲ့ပောက်ဖော်များဆိုတာကသူရဲ့အပိုင်ဝိုင်းကိုသူရဲ့ society ကိုညွှန်းပါတယ်။အဲဒီရှင်ကျေးမှုတရိပ်ထုံနှန်းစင်လာကြီးကိုညွှန်းပါလေ။ဒီနေ့ဒီဖရားကိုပြန်ပြီးတော့ရှာတွေ့ဖို့ရအတွက်အာပြန်ပြီ။သူ့မှာရှိရှိတမန်ကောင်းအစချေပြအစုံတည်းအမွေခံမိကစားအကုန်လုံးကိုဆွတ်လွတ်ပြီးတော့အနစ်နာခံခဲ့ရတာဖြစ်ပါလေ။ဒီနေ့ထာဝရဘုရားကိုတာဖို့ခေါ်ဖို့တဲ့အနေနဲ့အချိန်တနာကြီးဆွန့်လိုက်ရတာကိုနှမျောနေကြလားမိတ်ဆွေ။Facebook အခြေလေးကျန်တဲ့ social media အခြေလေးအတွက်
တနားရီလောက်ဖဲ့ရမှာနှမျောနေပါသလားဂရိကိုတော့အတွက်အရာရာကိုစွန့်လို့ရဲတဲ့အာပြန်ကိုပြန်ကြည့်လိုက်ပါအရာရာကိုစွန့်လို့တဲ့အာပြန်စွန့်လို့ရဲတဲ့အတွက်ကြောင့်အာပြန်ကြီးဖရားလို့အခေါ်ခံဖို့ထာဝရဖရားဂုံယူခဲ့တာဖြစ်ပါလေဂရိအာပြန်ကြီးဖရားလို့ခေါ်ခဲ့ကြတယ်လို့သူဤဖရားလို့ခေါ်တဲ့အချိန်ရောက်လာပါစေယေရှုနာမ၌ကောင်းချီးပေးပါလေဒုတိယအနေနဲ့ဣဇကိဖရာဣဇကိဖရာဣဇကိဖရာကြတော့ကပ္ပဦးကျအခန်းကြီး22ကိုကြည့်ရင်ကျွန်တော်ဣဇက်ရဲ့ယုံကြည်ခြင်းပထမမှတ်တမ်းကိုတွေ့ရမှာဖြစ်ပါတယ်ဣဇကိဖရာလို့ဘာကြောင့်မလို့ခေါ်တယ်ခြုံပြောပြောမယ်ဆိုဣဇက်ကြတော့ယုံကြည်ခြင်းဒုတိယမျိုးဆက်ဖြစ်လာပါတယ်ဖရာပြောက်သွားတာ40ရှိတော့တယ်ဒါပေမဲ့အာဗျံကဖရာကိုပြန်ရှာတွေ့တယ်ပြီးအာဗျံကနေမွေးတဲ့တာဣဇက်ကဒီဖရာကိုပြန်ရှာတွေ့ရဲ့မျိုးဆက်ကနေပြန်ရှည်တွေ့ရင်ဒုတိယမြောက်မျိုးဆက်ဖြစ်ပါတယ်ဒါကြောင့်ဣဇက်ဒီဖရာကိုပြန်ရှာတွေ့ရဲ့ဒုတိယမျိုးဆက်ဒါပေမဲ့သူဒုတိယမျိုးဆက်ဆိုပြီးတော့မျိုးဆက်အဖေသားဖြစ်တိုင်းဒီအိမ်ထဲကနေကြီးပြင်းလာတိုင်းဒီဖရာကိုထုံနှန်းစင်လာယဉ်ကျေးမှုတရက်အနေနဲ့ကိုးကွယ်လာကြတော့မှန်ပါတယ်ဒီအချက်သူဒီငငယ်ကလေးကဒီဖရာဒီတရားနေကြီးပြင်းလာတယ်သူအဖေလမ်းပြတဲ့အတိုင်းသာရဖရာဝင့်နဲ့ကြီးပြင်းလာတာကမှန်ပါသူကိုယ်တိုင်ကလည်းပဲယုံကြည်တတ်ဝင်တယ်။ယုံကြည်တတ်ဝင်တာမကလို့ဒီလမ်းစဉ်အတိုင်းအဆုံးကြီးတွားတဲ့ပုံကိုဖြစ်ပါတယ်။ကြံပြောပါမယ်။ဣဇက်ဖရာလို့ဘာကြောင့်ခေါ်ရတယ်လဲဆိုရင်ဣဇက်ဖရာလို့ခေါ်ရတာကယုံကြည်ခြင်းဒုတိယမျိုးဆက်ဖြစ်တာများလို့သူကိုယ်တိုင်ကယုံကြည်တယ်။ယုံကြည်ပြီးတော့အဲ့လမ်းစဉ်အတိုင်းအဆုံးကြီးလမ်းမလွဲဆက်လျှောက်လို့အဆုံးတိုင်ရဲ့ပုံကိုဖြစ်ပါလေအဖေလက်ထက်မှာတော့ဖရာကိုသိတယ်တားလက်ထက်မှာကျတော့ဖရာเจ้าမရောက်နိုင်တော့ညင်းလက်ထက်မှာကျတော့ပျောက်သွားတာမျိုးမဟုတ်ဘူးအဖေလက်ထက်ကအတိုင်းပဲအဆုံးဒီသာရဖရာကိုယုံကြည်ခြင်းအားကိုးခြင်းနာခံခြင်းအသက်တာကိုစောင့်ရှောက်တဲ့ယုံကြည်ခြင်းဒုတိယမျိုးဆက်ဖြစ်ပါလေခဏတရားနာပရိသတ်များထဲမှာယုံကြည်ခြင်းမျိုးဆက်ဒုတိယမျိုးဆက်တတိယမျိုးဆက်များရှိနေတယ်ဆိုအဖိုးယုံကြည်တိုင်းခမညာအော်တိုမက်တစ်ဖရားလို့ဖြစ်သွားတာမဟုတ်ဘူးအဖိုးလိုပဲအဖေလိုပဲအရှင်မျိုးဆက်လိုပဲကိုယ်တိုင်ယုံကြည်ရပါမယ်ပြီးရင်သူတို့လိုပဲအဆုံးထိဒီလမ်းစဉ်ကနေမလွဲဒီလမ်းကြောင်းကနေမလွဲသာရဖရားကိုယုံကြည်အားကိုးခြင်းနာခံခြင်းနဲ့အဆုံးထိဆက်သွားဖို့လိုပါသေးတယ်အားပေးပါလေကပောက်ကြအခန်းကြီး20အခန်းငယ်ခုံကိုကြည့်မယ်ဆိုရင်ဣဇက်ဒီယုံကြည်ခြင်းကိုအမွေအဖြစ်နဲ့ခံယူတာမျိုးမဟုတ်သူကိုယ်တိုင်စတင်ပြီးတော့ယုံကြည်လာတဲ့တမိုင်းလေးတွေ့ရမယ်။အဲ့ဒီတမိုင်းကအချင်းချင်းပြောမယ်ဆိုရင်သူ့အဖေကရစ်ပူဇော်ဖို့သူ့သားနဲ့ရစ်ပူဇော်ဖို့စုံစမ်းဖို့ရတဲ့အာပြန်ကိုတောင်းပေါ်ခေါ်သွားပါလေ။အဲ့ဒီအချိန်မှာဣဇက်ကမေးတယ်အဖေအရင်တော့ဘုရားကိုကိုးကွယ်ရင်တိုးတနေပါသွားတယ်ဒီတစ်ခါတော့တိုးတနေဘယ်မှာလဲလို့မေးပါတယ်။ဆိုလိုတာကယုံကြည်ခြင်းကိုးကွယ်ခြင်းဟုတ်မှာဘလောက်ထိကျင့်သားဖြစ်နေလဲဆိုတော့အဲ့မှာပေါ်ပြတယ်။သူသိတယ်ဘုရားကိုကိုးကွယ်ရင်တို့တည်းပါသွားရတယ်ဒါပေမဲ့ဒီတစ်ခါမပေါ့သူကောင်းကောင်းကွဲချမ်းစိတ်ကနာလေဖះကိုဘလို့ဝုတ်ပြိုးကိုးကွယ်ရမယ်ဆိုတော့ဘလို့ဆုတ်တောင်းရမယ်ဆိုတော့သူကောင်းကောင်းအလို့နော့ကျင်နေပြီအဲ့ဒါအမွေအဖြစ်နဲ့သူခံယူတာဒါပေမဲ့ခံယူတာမျက်မို့သူတကယ်ယုံကြည်ရဲဆိုတော့အဲ့မှာစတွေ့ရမယ်အဲ့မှာသူ့အဖေကဘလို့ပြန်လို့တယ်ဆိုရင်ဒီတစ်ခါကျတော့တိုးတည်းကိုဖះတင်ကပြင်စင်မယ်လို့ပဲမှားတာခဲ့ပြန်ပြန်ထိုးပါတယ်အမှန်တကယ်ပြောမယ်ဆိုရင်တိုးတည်းကဒီတာပဲဖြစ်ပါဒါကြောင့်မလို့တောင်ပေါ်ရောက်လို့ရစ်ပလင်တယ်ပြီးတဲ့ခါမှာအဖေဖြစ်သူအာပြန်ကဖခင်ရဲ့အမိန်တော်အတိုင်းတားကိုကြိုးတုပ်ပြီးတော့အဲ့ဒီရစ်ပလင်ပေါ်မှာတင်ပြီးတော့ရစ်ကောင်အဖြစ်ပူဇော်ဖို့ပြင်ဆင်လိုက်ပါတယ်။ဒီညမှာကျွန်တော်အာပြန်ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့မကြာခဏချီးမွမ်းပြီးတော့ထောမနာပြုကြတယ်။မှန်ပါတယ်။ရှိတဲ့မြတ်ကိုစွန့်လို့ရတဲ့အာပြန်ရဲ့ယုံကြည်ခြင်းဖခင်ကိုယုံကြည်လို့ရှိတဲ့မြတ်ကိုနှောက်ကြောပြည့်ရတဲ့အာပြန်ယုံကြည်ခြင်းကသူရဲ့ကောင်းပီတာပါဒါပေမဲ့တစ်ဖက်ကနေလူတွေတတိမထားမိတဲ့ silent faith လို့ခေါ်တဲ့လူတွေမမြင်တဲ့ဖက်ကနေကလကာနှုတ်ွယ်ကအာဗျံရဲ့ယုံကြည်ခြင်းကိုဖြည့်ပေးတဲ့အာဗျံရဲ့ယုံကြည်ခြင်းဖြည့်ဖက်ဣဇက်ကတော့တော်တော်များများကတတိမထားမိကြ။ဒီမှာအာဗျံကဘလောက်ပဲယုံကြည်ခြင်းကြီးကြီးဣဇက်ကသာစကားနားမထောင်ဘူးဖခင်ရဲ့အမိန့်တော်ကိုနားမထောင်ခြင်းဘူးယုံထွက်လို့ထွက်ပြေးသွားမယ်ဆိုရင်ဒီပွဲကကိုလိုကန်းကနေပြီးသွားတော့မှာဖြစ်ပါဒီပွဲကနိဂုံးမထုတ်လိုက်ရပဲအဲ့ဒီမှာတင်ပဲတီးဖြတ်ပြီးတော့ဖြတ်တောက်ပြလိုက်ရတော့မှာဖြစ်ပါတယ်ဒ
ဒါကြောင့်အဖေယုံကြည်ခြင်းဖြည့်ဖက်ဖြစ်ပါတယ်ဘယ်လိုဖြည့်လဲဖြည့်လိုက်လဲဆိုရင်အဖေယုံကြည်ရဲ့အတိုင်းသူကလည်းပဲဖခင်ရဲ့အမိန့်တော်ထာဝရဘုရားအတွက်ရစ်ကောင်ဖြစ်ဖို့ညာတော့ကိုယ့်ကိုယ်ကိုပူဇော်ပြီးတော့နာခံခြင်းအပြည့်နဲ့ရစ်ပလင်ပေါ်သူတက်သွားခဲ့တာဖြစ်ပါတယ်ဒါကြောင့်ဤစိတ်ဒီယုံကြည်ခြင်းဒုတိယမျိုးဆက်ဒုတိယမျိုးဆက်လို့ပြောတဲ့အခါမှာအမွေခံနာမြတ်မို့သူကိုယ်တိုင်ကအဲ့ယုံကြည်ခြင်းလမ်းစဉ်ကိုအဆုံးထိလိုက်လျှောက်သွားတာဒါကြောင့်ထာဝရဘုရားဒီဤစိတ်ဤဖျားလို့အခေါ်ခံကြကိုဂုံယူလို့ဝါမြောက်နေတာဖြစ်ပါလေနောက်တစ်ဖန်သင်ဤဖျားလို့လည်းအခေါ်ခံတော့မှာဖြစ်ပါလေအာမင်တတိယယာကုပ်ဘာကြောင့်မလို့ယာကုပ်ဤဖျားလို့ထာဝရဘုရားသည်အခေါ်ခံဖို့ရန်အတွက်နှိမ့်ချိုက်တော်မူလို့ဂုံယူပါတယ်ဆိုရင်ယာကုပ်သည်ကိုယ်တိုင်ကိုကြစမ်းတလို့ကိုယ်တိုင်ကိုကြရှာတွေ့တဲ့ပုံကိုဖြစ်ပါအထူးသဖြင့်ထာဝရဘုရားရဲ့ကောင်းခြင်းမရယင်ကျေးမှုအရာအငယ်ကောင်ဖြစ်လို့သူ့မှာဘာအမွေခံစားခွင့်မှမရှိတဲ့အတွက်ကြောင့်သူ့မှာအဖေအိမ်ထဲမှာအမွေခံစားခွင့်တခုမှမရှိမှတော့သူ့အတွက်တခုတီးတော့ထွက်ပေါက်ကဘုရားကောင်းခြင်းရဖို့ဒါကြောင့်ဘုရားသခင်ရဲ့ကောင်းခြင်းကိုသူမြည်လန်ရှာတဲ့ပုံကိုအဖိုးပြောတဲ့ဘုရားအဖေပြောတဲ့ဘုရားသူကိုယ်တိုင်စမ်းသပ်လို့မြည်လန်ရှာတဲ့ပုံကိုဖြစ်ပါတယ်အထူးသဖြင့်ကပ္ပဝုဒ္ဓအခန်းကြီး30မှာသူမြေလန်ရှာလို့တတ်တလို့စူးစမ်းလာတဲ့ထာဝရဘုရားကိုအမှန်တကယ်သူတွေ့ခဲ့ရတဲ့ဇာလန်းလေးကိုအဲ့မှာကျွန်တော်အချင်းချင်းတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ယာကုပ်ရဲ့ဘဝမှာသူ့အဖိုးရဲ့ဘုရားသူ့အဖေရဲ့ဘုရားကိုတကယ်တမ်းသူတွေ့ခဲ့တာအနည်းဆုံး၄ချိန်ရှိရဲဆိုတာကျွန်တော်တွေ့ရတယ်။တစ်ချိန်တော့ညအိမ်မက်ထဲမှာတစ်ချိန်သူဖူးတွေ့ခဲ့ရတယ်။ဒါပေမဲ့အဲ့ဒါနဲ့မပြီးသေးဘူးသူမကျဉ်းတတ်သေးဘူး။သူ့ဘဝလမ်းစားကအဲ့ဒါပြီးမှ10နှစ်20နှစ်လောက်လမ်းပြောင်းနေတယ်ဒါမဲ့လမ်းပြောက်တယ်ဆိုပေမဲ့အဲ့ဒီကြားထဲမှာတော့ယုံကြည်ရဖို့ဒါမဲ့ဒီဖျားကိုသူကစိတ်မချနိုင်ဘူးအဲ့ဒီလိုပထမအချိန်ညအိမ်မက်မှာတွေ့ပြီးတော့မှနောက်20နှစ်ကြာပြီးမှထိုဖျားကိုရဘုတ်ဆိုတဲ့ချောင်းနှစ်ဘေးမှာနှစ်ဖူးတွေဒူးတွေတွေ့လို့တညလုံးထိုဖျားကိုနိုင်မလားဆိုပြီးသူနဗန်းတက်ကြည့်ခဲ့တယ်တညလုံးသူနဗန်းတက်တယ်ဖျားကိုနိုင်တဲ့လူရှိပါမလားသူနဗန်းတက်ကြည့်တယ်ဒါမဲ့ဒီဖျားလည်းပဲတတော်ကိုတည်နေခံတယ်တာမန်လူရဲ့နဗန်းတက်တာကိုအပားအလိခံနေတယ်စိတ်ရှည်တော်မူသောဘုရားဖြစ်ပါတယ်။ဘာကြောင့်တော့လောက်ကြည့်ယာကုပ်အပေါ်မှာစိတ်ရှည်တယ်ဆိုရင်သူ့ကိုတသက်လုံးရှာတဲ့လူကိုကိုကိုယောင်ပြရတာထာဝရဘုရားရဲ့စံတော်ဖြစ်ပါလေ။ခဏိထာဝရဘုရားကိုနဖူးတွေကျူးတွေတွေ့ဖို့ရှာတဲ့မိတ်ဆွေကျွန်တော်အလဲမှာတယောက်များရှိမလား။ထာဝရဘုရားသည်တင်းကြီးခံပြောတင့်ကိုစောင့်နေမှာဖြစ်ပါလေ။ရဘုတ်ချောင်းနာမှာတင့်ကိုလည်းတွေ့တော်မူပါစေလို့ဆုတောင်းပေးပါလေ။အာမင်။ရဘုတ်ချောင်းနာမှာလုံးခဲ့တော့နှစ်ပေါင်း20နှစ်ကသူအိမ်မက်ထဲမှာမြင်မခဲ့တဲ့သူ့အဖိုးရဲ့ဖခင်သူ့အဖေရဲ့ဖခင်အခုမျက်မြင်ကိုယ်တွေ့ပြီးတော့သူနှစ်ပန်းတက်ကြည့်တယ်။မနဲ့မိုးလင်းတော့တယ်။သူ့မနိုင်ဘူး။မနိုင်ပေမဲ့ဒီဖခင်သူ့မလို့အတင်းတွေ့ဖက်ထားတယ်ဒါနဲ့ကောင်းကင်တံထောက်ရဖခင်ဆီလို့တဲ့ကောင်းကင်တံကမိုးလင်းတော့မယ်ငါကိုလွှတ်တော့မနိုင်ပေမဲ့သူ့မလို့အတင်းဆွဲတာတယ်။ဘလို့ဆွဲထားတယ်လဲဆိုရင်ငါအဖေအိမ်မှာငါအငယ်ကောင်ယင်ကျေးမှုရငါအတွက်အမွေအဖို့ဘာမှမရှိငါခံရဖို့အဖို့တခုမှမရှိတဲ့အတွက်ကြောင့်ဒီကနေမသွားကြပါကျွန်တော်ကတော့ကောင်းချီးပေးရပါလိမ့်မယ်အတင်းပူဇော်တယ်နောက်ဆုံးမှာကောင်းကင်တမန်ကစမ်းကြည့်တယ်နေသူ့ရဲ့ပေါင်ချံရိုးကိုရိုက်ချိုးခဲ့ပေါင်ချံရိုးရိုက်ချိုးတဲ့အချိန်ကြီးမလော့တန်တင်းတင်းဆွဲတယ်ငါကကောင်းချီးပေးပြမှာပဲကိုရောရှင်ထောက်သွားရမယ်နောက်ဆုံးအဲ့ဒီကောင်းကင်တမန်ကသူ့ရဲ့ပြင်းပြတဲ့ဆန္ဒကိုတွေ့တဲ့အတွက်ကြောင့်မေးတယ်ထာဝရဘုရားကိုစားခမည်းနာမည်ပါလေရာကိုຢາກົກສົງລະວ່າໂຕລະພາສາສະກາຍາລູເລບໍຍ້າຍຊາບໍດະເພັດຕາກູລູເລຈາລູຍ້າຍຊາຕັດແດ່ຕູ້ໂຫກູແລອະລົດບໍ່ໄປຕູ້ອູເລກູແລອະລົດບໍ່ໄປຕູ້ຍຍောက်ກະດີຈີກູແລອະລົດບໍ່ໄປຕູ້ອະເພກູແລອະລົດບໍ່ໄປຍ້າຍຊາບໍດາບໍ່ແມ່ຍ້າຍຊາບໍວ່າແນ່ເດີ້ຈີປ້ວແດ່ລູລໍກາມາຕຽວມາບໍ່ຊິຍ້າຍຊາບໍວ່າແນ່ມືເສກກ້ອງຈີບໍ່ຜິດແດ່ດາຈົ່ງກູກ້ອງຫຍັງມັນກາກະນີ້ມາຊາບໍຕິນກູຍ້າຍຊາລູບໍ່ຂໍລໍແບຄະຍັງນີ້ປ້ອງຕໍ່ບີစနစ်ပြောင်းသွားပြီပုံစံပြောင်းသွားပြီထာဝရဘုရားကိုတောင်းနိုင်တဲ့လူဖခင်ရဲ့အိမ်ရှိမင်းသားဣသရေလဣသရေလလို့ခေါ်ရမယ်တဲ့နာမည်ပြောင်းပေးလိုက်တယ်ဣသရေလဣသရေလရဲ့အတိတ်ဘယ်ကထာဝရဘုရားကိုတောင်းနိုင်တဲ့တားတော်နိုင်တယ်ဆိုတာကအားပြန်တော့နိုင်တာပေါ့ထာဝရဘုရားစိတ်တော်ကိုညှို့ညွတ်စေတဲ့စိတ်တော်ကိုနိုင်တဲ့ဖခင်ရဲ့အိမ်ရှိတားတော်အတိတ်ဘယ်ရပါလိမ့်နိုင်တယ်ဆိုတာကတချို့ကအားနဲ့နိုင်တယ်တချို့ကညာညာနဲ့သုံးပြီးတော့နိုင်တယ်ဒါပေမဲ့ယာကုပ်ကတော့ထာဝရဘုရားရဲ့စိတ်တော်ကိုနိုင်သွားတာဘယ်လိုနိုင်သွားတယ်လဲ
အကျဉ်းတို့ကိုကောင်းကြီးမပေးရင်ကိုတော့ထွက်သွားလို့မရဘူးဆိုတဲ့ပြန်ပြတဲ့ဆန္ဒဒီဖျားကိုနဖူးတွေဒူးတွေမတွေ့မခြင်းမရမခြင်းမရဘူးဆိုပြီးမလွတ်တန်းဖက်ထားတဲ့ရှုံကြည့်ခြင်းအဲ့ဒါကသာရဖျားရဲ့စိတ်တော်ကိုမျိုးမျိုးစေတယ်ဒါကြောင့်မလို့ခက်အဆက်ဆက်သာရဖျားကိုခေါ်မယ်ဆိုရင်ရကုတ်ရဲ့ဖျားကိုခေါ်ရမှာဖြစ်ပါလေကနေ့တစ်ခါဆုတောင်းတာနဲ့လက်မလျှော်လိုက်ပါနဲ့မိတ်ဆွေနှစ်ခါတောင်းပါဦးတောင်းသုံးခါတောင်းပါဦးရကုတ်လိုပဲထပ်တောင်းကြည့်ပါဦးမလွတ်တန်းတောင်းကြည့်လိုက်ပါခေါ်ရင်ထူးတယ်ဖျားအတွေ့ခံတယ်ဖျားလေတင်ကိုအမှန်တကယ်ရာဖို့ခြောက်နှမ်းမှာလာတွေ့မှာဖြစ်ပါလေ။အဲ့ဒီချိန်ကနေစပြီးတော့အာဗျာန်ဤဖရာဣဇက်ဤဖရာယာကုပ်ဤဖရာလို့တာမခေါ်တင်ရဲ့နာမည်ကိုလည်းထပ်ဖြစ်ပြီးတော့ဘဒူဘယ်ဝိုင်းဖရာလို့ခေါ်ကြတော့မှာဖြစ်ပါလေ။တင်ဒီသာရဖရာအတွက်အနှုံးလေးစာသာရဖရာကိုပြပေးတယ်လမ်းပြအနှုံးလေးဖြစ်လာမှာဖြစ်ပါလေ။ဒါကြောင့်ဒီမှာအာဗျာန်ဣဇက်ယာကုပ်ဘာကြောင့်မလို့ဒီတာအဖောက်သုံးဦးရဲ့နာမည်ကိုတပ်ဖို့ဖရာကိုခေါ်ရမလဲ။ဒီပုဂ္ဂိုလ်တို့ဥဒ္ဓထာဝရပြန်လေမတူညီတဲ့ပတ်သက်မှုတစ်ခုချင်းစီရှိကြတယ်။ဒါအဖအရဖြစ်တဲ့ယုံကြည်ခြင်းကိုမျိုးစဉ်ဆက် legacy အမွေဥစ္စာဖြစ်တဲ့လက်ပြောင်လက်လွဲလုပ်တယ်ဆိုပေမဲ့သူတို့တူချင်းစီကဒီဖရာကိုကိုနီးကိုဟန်လေးနဲ့တီလို့ယင်းနီးလို့ဖရာတူချင်းစီတီးကြစီပတ်သက်မှုစီရှိခဲ့ကြတဲ့မျိုးဆက်၃၀ဖြစ်ပါလေ။ဒီနေ့တူချင်းစီအတွက်ထာဝရပြန်ဒီအတိတ်ပဲတမျိုးစီရှိပါလေ။ကိုအတွက်ဖရားဒီဘယ်လိုအတိတ်ပဲရှိတယ်မတွေ့သေးဘူးဆိုရင်အခုပဲဆုတောင်းပြီးတော့ကိုတော့ကိုခေါ်ကြည့်ပါခေါ်ရင်ထူတော့ဖရားရှာရင်အတွေ့ခံတော့ဖရားဒီတင့်ကိုအမှန်တကယ်အတွေ့ခံတော်မူမှာဖြစ်ပါလေဒီကျမ်းပတ်ကိုစင်ရလုံးသွင်းရင်းနဲ့ကျွန်တော်ဓမ္မတိကျမ်းကသခင်ယေရှုခရစ်တော်ရဲ့မိခွန်းတော်တခုကိုကျွန်တော်ပြည့်ပြတ်ပတိယမိပါလေရှင်မတ်တဲ့အခန်းကြီး16ကမိခွန်းဖြစ်ပါလေနောက်ဆုံးလေးအနေနဲ့ဖတ်ပြချင်ပါလေရှင်မတ်တဲ့အခန်းကြီး16တပည့်တော်များနဲ့အတူရှိနေတဲ့အချိန်မှာသခင်ယေရှုခရစ်တော်မေးရမေးခွန်းဖြစ်ပါလေ73ကနေစဖတ်ပေးပါမယ်အတိကကတော့16ဖြစ်ပါလေ15 16ဖြစ်ပါလေ14 15 16ပေါ့73နေစဖတ်ပါမယ်ယေရှုသည်တဲ့ဖိလိပ္ပုကက်သရီမြို့ကြီးလက်တော့ကြွတော်မူသောအခါလူများတို့သည်တဲ့လူသားဖြစ်သောငါကိုယေရှုကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုတပည့်တော်တို့ကိုမေးမြန်းတော်မူပါလေငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်ငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်အမှပဲဘယ်လိုပြန်ဖြေကြလဲလူတချို့ကတဲ့ကိုရော်သည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟုလည်းကောင်းလူတချို့အတွက်ကိုရော်သည်ဗတ္တိဇံဆရာယောဟန်နဲ့တူနေတယ်အချို့ကအဲလိယဖြစ်သည်ဟုလည်းကောင်းတချို့အတွက်ဒီယေရှုကအဲလိယနဲ့တူနေတယ်အချို့ကတော့ယေရမိမှဆက်ယူရယ်ယေရမိနဲ့တူနေတယ်ပြီးရင်ပရောဖက်တဘာဘာဖြစ်သည်ဟုလည်းကောင်းဆိုကြပါဤဟုရှောက်ကြတယ်တူချင်းစီပါတမျိုးစီအနဲ့ဖွင့်ဆိုမှုရှိတယ်ဒါမဲ့ယေရှုခရစ်တော်ကအဲ့ဒါနဲ့မကျင့်တော့ဘူးအငယ်15မှာကိုရောရှင်ကမေးတယ်တင်တို့ကကောတင်တို့ဒီလဲငါ့ကိုအဘယ်သူဖြစ်ဒီဆိုကြတယ်လူတွေဆိုတာကတော့ဟုတ်ပြီလူတွေကဘယ်လိုပဲပြောပြောပေါ့အတွင်းလူဖြစ်တဲ့ခမည်းတော်စင့်တယောက်တမန်တော်စင့်တပါတူချင်းစီကကောငါ့ကိုအဘယ်သူဖြစ်ဒီဆိုကြတယ်ခရစ်ကိုရောရှင်ပြီးကျင်တာအာဗျံအတွက်ဒီဖျားသည်ဘယ်လိုအတိတ်ပဲရှိတယ်ဣဇက်အတွက်ကဘယ်လိုရှိတယ်ယာကုပ်အတွက်လည်းသူအတိတ်ပဲနဲ့သူရှိတယ်အဲ့ဒီလိုပဲတင့်အတွက်လည်းပဲအတိတ်ပဲတမျိုးလေးရှိနေမှာဖြစ်ပါလေတင့်အတွက်ပေါ်ကလေးခြားရဖျားသည်ဘယ်လိုအတိတ်ပဲရှိပါလဲဟိုလူကတော့ဒီပုဂ္ဂိုလ်ကိုဒီလိုခေါ်လိမ့်မယ်တယောက်ကတော့ဒီဖျားကိုဒီလိုကဲ့ရဲ့ပါလိမ့်မယ်ဒီလိုအပုတ်ချပါလိမ့်မယ်ဒါမဲ့ခမည်းကဟောကိုရောရှင်ကိုဘာဖြစ်တယ်ဆိုပါလေတူချင်းစီအတွက်အတိတ်ပဲတမျိုးစီရှိတယ်သာရပြဖြစ်ပါလေခနေခမည်းအတွက်ကိုရောရှင်ဒီဘယ်သူလဲတူချင်းစီအတွက်ကိုရောဒီအတိတ်ပဲတမျိုးစီရှိလာတယ်အဲ့တကူနားလည်းသဘောပေါက်လာတဲ့အခါကျရင်အာဘီဟန်ဣဇက်ရာကုတ်တုတ်ရဲ့နာမည်နဲ့ကရက်တဲ့နာမည်ကိုလည်းထည့်ပြီးတော့သာရပြကိုขอจะตอบมาဖြစ်ပါလေခဏိမစပြီးတော့အာဗျံဣဇက်ယာကုတ်တုတ်တာမဟုတ်တင်ဣဖျားလို့ဝိုင်းပြီးတော့ขอจะပါစေအာမင်ဦးချင်းစီဖျားရှင်ကောင်းချီးပေးတော်မူပါစေအာမင်သာရဖျားရဲ့သာရဖျားကိုလမ်းပြပေးတယ်လမ်းပြအညွန်လေးတွေ